present. The nomination is confirmed. American President Donald Trump ကိုမဲဆဝဲကာလတခြားမာဂန်ထောက်ခံအားပေးခဲ့သူထက်လွတ်တော်မှ Jeff Sessions American ပြည်ထောင်စုရဲ့ရှေ့နေချုပ်ဖြစ်လာတဲ့ပေါ်မှာအထက်လွတ်တော်မှ Chuck Grassley တို့လို Republican Party ဝင်တွေကကြိုဆိုကြပါတယ် We all know him to be a man of deep integrity. ပြောတဲ့အတိုင်းလုပ်တဲ့သူနောက်တရားမျှတမှုလိုလားသူအရေးကြီးဆုံးကတော့တရားဥပဒေစိုးမိုးရေးကိုလူလားသူအဖြစ်အားလုံးကသူ့ကိုတည်ထားကြပါတယ်နိုင်ငံတော်ရှိနေချုပ်အဖြစ်ဒီပြုခန့်ရလိုက်တဲ့ဂျာနာပွဲမှာတော့တရားဥပဒေကိုကာကွယ်ဆောင်ရှောက်ဖို့အထက်လွှတ်တော်အမတ် Sessions ကကတိပြုပြောဆိုခဲ့တာပါ You simply have to help ချင်းအဖြစ်သမနာကဆောင်ရွက်လုပ်တဲ့ကိစ္စတွေကိုဥပဒေနဲ့ညီဖြစ်အောင်ကူညီရမှာဖြစ်တယ်လို့ညင်းစရာရှိရင်လည်းညင်းဆန်နိုင်စွာရှိရပါလိမ့်မယ်ဒါပေမဲ့လည်းအထက်လွှတ်တော်အမတ် Dianne Feinstein တို့လိုတိုက်ခံဒီမိုကရက်တွေကတော့ဒီလိုပြောရုံနဲ့လက်မခံကြပါဘူး We have a president who wants to ညီမနိုင်စမှုလောက်ရတွေကိုပြန်အသက်သွင်းခြင်းတဲ့သမ္မတတယောက်ပြင်တီးကြလွတ်လပ်တဲ့သဘောထားရှိတာကလွဲလို့တခြားဘာမှမရှိတဲ့လူတယောက်ကိုလည်းရှင့်နေချုပ်ဖြစ်အဆိုပြုထားပါတယ် Trump ရဲ့မဲဆွယ်ပွဲနဲ့တွဲပါလာတဲ့သူတသက်ပါ Republican အထက်လွှတ်တော်အမတ် Lindsey Graham ကတော့ဒီအမြင်ကိုသဘောမတူပါဘူး This idea that Senator ထက်လွှတ်တော်အမတ် session ဟာသမ္မတထွန်းနဲ့မဲဆွယ်ပွဲကာလမှာနှိမ့်ဆက်မှုရှိခဲ့တယ်ဒါကြောင့်အရေးချင်းနဲ့မကိုက်ညီဘူးလို့ပြောနေကြတာဟာလုံးဝအတိအပယ်မရှိပါဘူးသမနာအနေနဲ့သူ့အဖွဲ့တွေကလူတယောက်သူတည်တဲ့လူတယောက်ကိုပဲရွေးမယ်ဆိုတာကတော့မျောလင့်ထားရမယ်ကိစ္စပါကွယ်လွန်သူအမေရိကန်လူခွေရေးလှုပ်ရှားသူမာတင်လူသာကင်းရဲ့ကြံရည်သူဇနီးတဲ့ကအထက်လွှတ်တော်အမတ် Sessions ကို1980ပြည်လွန်နှစ်တွေအတွင်းပြည်ထောင်စုတရားသူကြီးအဖြစ်ခန့်ဖို့စုပြုခဲ့တာကိုကန့်ကွက်ရေးသားခဲ့ဘူးပါလေအဲ့ဒီကန့်ကွက်ရေးသားထားတဲ့1986ခုနှစ်ကစာတစောင်းကိုဒီမိုကရက်ထက်လွှတ်တော်အမတ် Elizabeth Warren ကရာထူးခန့်ဖို့လွှတ်တော်မှာမဲမခွဲခင်ဖတ်ပြခဲ့တဲ့အတွက်အထက်လွှတ်တော်မှာထိမနိုင်သေးမရအခြေအနေတွေကြုံခဲ့ရပါတယ် Mr. Sessions ignored allegations of similar တချို့လူတွေကလည်းအလားတူပြုမှုခဲ့ကြတယ်ဆိုတော့ဆွဆွဲချက်တွေကို Mr. Sessions ကလည်းလည်ရှုခဲ့ပြီးကိုယ့်အခွင့်အရေးအတိုင်းကျင့်သုံးကြတဲ့လူမဲတွေကိုကြောက်လန့်စေမဲ့နှီးလန့်ကိုပဲရွေးခဲ့ပါတယ်အဲ့ဒီနောက်မှာတော့အထက်လွှတ်တော်လူများစုကောင်းသောမစ်မက်ကော်နယ်ရဲ့ကံကွက်ချက်နဲ့အတူဒီမိုကရက်မက်ဝါရန်ဟာလွှတ်တော်စည်းကမ်းချိုးဖောက်တယ်ဆိုပြီးကြားနာပွဲမှာစကားပြောခွင့်ပိတ်ပင်ခံခဲ့ရပါတယ်။အထက်လွှတ်တော်မှာပက်ထရစ်လေးကြီးတို့လိုဒီမိုကရက်တွေကတော့ဒီမိုကရေစီမဆန်တဲ့လှုပ်ရက်အဖြစ်မြင်ကြပါတယ်။ဒီလမ်းအတိုင်းမသွားသင့်ပါဘူး။ဒီမိုကရေစီအတွက်ကောင်းတဲ့ကိစ္စလည်းမဟုတ်ပါဘူး။လွတ်လပ်စွာပြောဆိုခွင့်အတွက်လည်းဘလို့မှမကောင်းနိုင်ပါဘူး။ဒီမိုကရက်ထက်လွှတ်တော်မှာရှယ်ဒန်ဝိုက်ဟော့စ်ကလည်းဒီအမြင်ကိုသဘောတူပါတယ်။I don't know how we go about doing our duties. ကျွန်တော်တို့ကိုတော်ဝန်ကိုကျေအောင်ဘယ်လိုဆက်လို့ရမှန်းတော့မသိတော့ပါဘူး။မဟုတ်တဲ့သတင်းချက်လက်တွေကိုကျွန်တော်တို့ကမသိချင်အောင်စောင့်နေရမှာလားဗျာ။သမ္မတထွန်းကတရားဥပဒေစိုးမိုးရေးကိုဦးစားပေးမယ်လို့ပြောဆိုထားသလိုသူရေးထားတဲ့နိုင်ငံတော်ရှင်းနေချုပ် Jeff Sessions ကလည်းနိုင်ငံနဲ့တရားမဝင်ဝင်ရောက်လာသူတွေရဲ့ပြဿနာလိုကိစ္စမျိုးတွေမှာသဘောထားတင်းတင်းမာမာပြောဆိုထားသူတူဖြစ်ပါတယ်။သူကအခုလိုပြောပါတယ်။continually လူငင်းချမ်းသာကိုတန်တရားလည်နေဦးမယ်ဆိုရင်တော့ဥပဒေကိုလေးစားလိုက်နာမှုအားနည်းလာမှာဖြစ်တယ်လို့အမေရိကန်ကိုတရားမဝင်ဝင်လာအောင်လူတွေကိုအားပေးရလဲရောက်ပါတယ်ပြီးခဲ့တဲ့သမ္မတဘရက်ခ်အိုဘားမားလက်ထက်မှာနိုင်ငံတော်ရှင်းနေချုပ်ယုံကချမ်းပတ်ကောင်တယ်ဖော်နေတဲ့ကိစ္စရတော်တော်များများကိုတော့သမ္မတထရမ့်ကသူ့လက်ထက်မှာပြောင်းလဲပြစ်ဖို့ကြိုးပမ်းထားတာလည်းဖြစ်ပါတယ်ခင်ဗျာ